လက်တလုံးမှာပဲအာဆင်နယ်ကဂျင်ပေဂျင်းပေါက်တာခန္ဓာရဲရိုက်တဲ့ယူနိုက်တက်တို့အားကန်စုံးမှတွားရမိုးလဲလို့ရောင်းရုံသာမကမုံတိုင်းမှမိနေတဲ့အနေအထားမျိုးဖြစ်နေပါပြီ။နီပြဂျီဖာဂူဆန်နဲ့အသားကြလာခဲ့တဲ့အသိဟာသူ့အနားယူသွားချိန်မှာတော့နီပြတွေတယောက်ပြီးတယောက်ခေါ်သွင်းခဲ့ပေမဲ့ရော်ကြီးထိုင်ပေးနေရုံကလွယ်ပြီးတော့ဘာမှဖြစ်မလာခဲ့ပါဘူး။မိုရက်စ်လူဝစ်ဗန်ကမော်ရယ်ဟိုတို့လိုနာမည်ကျော်နီပြတွေအလုံးမဖြစ်ခဲ့တဲ့အသိကိုတခြားအသင်းတွေလိုပဲအသင်းရဲ့ကစားသမားဟောင်းလက်ထဲထိုးထည့်ပေးခဲ့ပေမဲ့နောက်ဆုံးမှာတော့လမ်းမှာတွေ့တော့နှုတ်ဆက်ရခက်တဲ့အနေအထားနဲ့ပြတ်သွားတဲ့ကြီးစားလိုလမ်းခွဲခဲ့ရပြန်ပါမယ်။ ဒီလိုမျိုးကစားသမားဟောင်းโอလီကနာဆိုရှာကိုထုတ်ပယ်ပြီးတော့နေစနစ်တွေရဲ့အုတ်ရှောင်းနာမည်ကျော်နီးပြကြီးတွေရဲ့ကောင်းကင်ဖောက်ကင်ကြီးဖြစ်တဲ့ရင်းနစ်ကိုယာယီတာဝန်ပေးခဲ့ပေမဲ့နှလုံးအပုတ်ကိုထုံတုံယုံနဲ့မဖြူနိုင်ခဲ့ပြန်ပါဘူး။ဒါကြောင့်မဲဆရာကြီးတို့လာမှကျမတို့ရွာလေးပြာကြတော့တယ်ဆိုသလိုဆရာကြီးလာမှပဲတမိုင်းမေ့ကြလဲတင်ရိုးတွေကပြုတ်ခတ်ရတော့မှလို့ဖြစ်နေခဲ့ပါလေ။ဒါပေမဲ့အတင်းတတင်းရဲ့ကောင်းမွန်ဆုံးမှုကိုအ धिक ကောင်းခန့်ရတာကနီးပြတယောက်ဖြစ်ပေမဲ့အရင်ဆက်လိုက်တော့အမြင့်မြေကားဆိုသလိုပွဲတပွဲကိုတကယ်ကန်ရတာကကွင်းထဲကဘောလုံးသမားတွေပါ။ လတ်ရှိထွက်ပေါ်နေတဲ့သတင်းတွေအရ United အသင်းအဝေးလိဂ်မှာ COVID မဟုတ်တဲ့ကဆိုးတစ်ခုကြားရောက်နေတယ်လို့မျိုးဖြစ်နေတယ်လို့သိရပါဗျ။အထူးသဖြင့်အကွင်းတွင်းခြေစွမ်းပြဖို့တဲ့လူပုဂ္ဂိုလ်ပါဝါတိစောင်းနေကြတဲ့ကစားသမားတွေကြောင်းအောင်မြင်မှုဆိုတာအုံမြင့်မှာမဟုတ်တယ်လို့နားလည်မှုဆိုတာကလည်းလူနမ်းမလဲတဲ့အရာအဖြစ်ပတ်စံပေးဝဲရတဲ့လားလို့တော့မေးစရာဖြစ်နေကြတယ်လို့ဆိုပါဗျ။ဒီပြောင်းလဲနေကတော့ United အဝေးလိဂ်မှာစော်တာများနေတဲ့အီဂျာကွေးလိုပဲဖောင်းပွားနေတယ်လို့ဒုက္ခကောင်းဆန်ပြီးတော့ရေသွေးမရှိပဲနဲ့ခြေစွမ်းထက်ဖြင်းပြိုကျနေတဲ့ကစားသမားတွေနဲ့ပြည့်နေနေတယ်လို့ကြွဲရမှာညှဉ်ညှဉ်ထားခဲ့တယ်လို့ပထမအသင်းကစားသမားတွေရဲ့ ဒါကြောင့်တော့ကစားသမားတွေဟာဖာရီထက်တားတလကြင်းနေတဲ့လိုမျိုးနီးပြရဲ့ကစားပုံတိဆောက်ဖို့ညံ့ကြတဲ့တွေကိုမသိကျင်အောင်ထောင်ချိုင်းနေတောင်းကန်မြောက်ကန်လုပ်နေကြတာကြောင့်နီးပြရင်းနဲ့ဟာသူ့ယူထားရတဲ့တာဝန်ကိုတော့အိမ်ပြန်ရောက်ရင်ပြန်ကြည့်နေရတယ်လို့ဆိုပါတယ်ဒါဟာနီးပြတယောက်ထက် company တခုရဲ့ဥက္ကဋ္ဌလိုမျိုးဥပရိယုံနဲ့သဘောကောင်းမဲ့ဘဘကြီးလိုဖြစ်နေလို့ထင်ပါတယ်လက်ရှိယူနိုက်တက်နောက်တန်းမှာရှိနေကြတဲ့ဝမ်ဘေဆာကအဲရစ်ပိုင်လီနဲ့ဖီဂျွန်စ်လိုဟာယူနိုက်တက်အသင်းအတွက်ဘောကောက်လုပ်ဖို့တာအစစ်မိပြီးတော့လီနီလော့ဖ်ရဲ့ကာတောင်းကြိုက်တခြားဖြစ်နေကြဖြစ်နေတဲ့နေရာယူမှုတွေအတွက်လဲခြေထောက်ရော့လက်ပါလန်နေရာကြောင်သိရပါတယ် အဲ့ဒါသူပြင်းနှအိုးကွဲကြီးလို့ပဲနေရမှာအတော့မကြတော့ပေမဲ့လွှင့်ပြေးရင်လည်းအကင်ခံရမှာကြောက်နေရတဲ့ပေါင်တန်း80တန်းကောင်းကြီးတယောက်တော့လေတနေ့တနေ့ဖိအားတနေရရင်လည်းနှိပ်ပက်မတ်ဖို့ရက်တူတူရောက်မယ့်အနေထားရှိနေပါတယ်။ပေါ်ပေါ်ပါလို့ဝင်ကင်ရင်လည်းခြေဆက်မပြအရန်ကောင်ထားတော့လည်းအစဲခံရနာနေပြန်တော့လည်းလာစာကိုအင့်နေအောင်ပေးနေရတဲ့ကစားသမားမျိုးနဲ့ဆရာကြီးတော့မဟုတ်ဘူးတပည့်၆ယောက်လောက်ရှိတယ်ဆိုတဲ့ကစားသမားတွေဟာအဝေးလေကမ်းမှာမင်းပါကောင်လဲငါပါကောင်လဲလုံးနေကြတဲ့အတွက်အကွဲရကြီးဟာလေးလံနေတာမှပျော်ကြတော့မယ့်အနေထားဖြစ်နေခဲ့ပါပြီ။လက်ရှိမှာတော့ United နဲ့ ha Agents အသိနဲ့တူ Barcelona တက်တေပြထားပြီးပြတဲ့နီးပြ ဒါပေမဲ့လက်ရှိအနေသားလို့ဖြစ်ချင်အောင်ဖြစ်နေတဲ့အဝယ်လေကမ်းကိုပြုတ်ပြင်ဖို့ရတော့သူရဲ့နှီးစက်ပိုင်းဆိုင်ရာအထရေခော်ရည်ပြင်ပယံစရာပါခေါ်ခဲ့မှဖြစ်တော့မှာပါ။ဒါမှသာနံမဲတလုံးနဲ့မိကျွေတွေဖြစ်နေကြတဲ့ကစားသမားတွေကြောင်းပြိုချမတတ်ဖြစ်နေတဲ့အသိရဲ့အဝယ်လေကမ်းကိုဖြိုချပြီးတော့အတိတ်တီးဆောက်သွားနိုင်မှာပဲဖြစ်ပါရတယ်။မဟုတ်ပါကစပင်ပါမလာတာကလွယ်ပြီးတော့ဘာမှမထူးပါဘူးကွာလို့တွားလေသူတွေရေးသွားတဲ့တမိုင်းလမ်းကြောင်းအတိုင်းစကိုင်းမိုးစာပြောငကားပြီးတော့တိမ်မောင်တိမ်မောင်နဲ့လိုက်သွားရဦးမှာပဲဖြစ်ပါရတယ်။